Milan Bessidore, Mingla Sepia Tien, Tina Coye Comedica, Panama Siwego, Auto Balasa Coyenega, Jagomio, Sibintae Comedima, Jemma Pilo Cabare, Tina Coyumuma, Auto Balasa Yeniga, Nauson Tenda Tenduana Piga, Akuaga, Ekarifu Comedine, Toyanaki Comedugo, Sisimuri Pilo Nebi, Tina Amina Comedia, Yakula Magonke, Trintopia Bidua Melo, Jagomio, Sibintae Comedi, Etienneatanamu Utantega, Akulo Bebio Bare. โอ้ทีนี้อ่ะโดมิงลาเซ่ผิดเต็งหมดด้วยคอมมูนิตี้นึกอ่อ မကျင်ညာခင်မှာပေါ့เนาะဒီဖွဲ့တွေနဲ့ပတ်သက်လို့သူရဲ့ဒီတင်ပြချက်ကတော့အရန်ကောင်းတာပေါ့ဒါပေမဲ့လည်းတကယ်လုံနိုင်မလုံနိုင်ဟိုအတီးပြအောင်ပေါ့ဘာကြောင့်လဲဆိုတော့ဒီပါဝါပွိုင်းဆိုတာလုတ်လို့ရတယ်လေပါဝါပွိုင်းမှာလှောင်းလဲလို့ရတယ်လက်ခံနေအောင်လဲတင်ပြပေးလို့ရဒါပေမဲ့ဒီဟာဒီအားလုံးကပါဝါပွိုင်းမှာပါတဲ့အချက်လက်သူရဲ့စာရွက်ပုံမှာပါတဲ့အချက်လက်အားလုံးကမြေပြင်ပေါ်မှ
တင်တဲ့အဓိကလောက်တာပေါ့အားလုံးကပြီးရင်အစီအစဉ်တင်ပြပြီးတရားဝင်ကြီးညာပါပဲအဲ့တော့ဘယ်ကုမ္ပဏီကြီးညာလဲဘယ်ကုမ္ပဏီရွေးချယ်တယ်ဆိုတာဒီနေ့ထိနော်ခုနပြောခဲ့လို့ဟိုပြောတဲ့ဟိုကပနာမလို့ပြောတဲ့အတွက်ရွေးချယ်ခွင့်ရေဘုံကအဖြစ်ရွေးလိုက်တာပေါ့နော်ရွေးချယ်ခွင့်မရှိသေးပါဘူးတင်တာခေါ်ယူတဲ့အခါမှာဖြတ်သိမ်းခွင့်ရတဲ့သူကဈေးပတ်ဝန်းကျင်မှာရုံးချနေတဲ့ဈေ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကန